မင်္ဂလာပါဒီနေ့ကျွန်တော်ပြောချင်တာကတော့ကျွန်တော် T group မှာပေါ့နော်ကျွန်တော်ဗီဒီယို edit လေးတိတ်ပြီးတော့မလုပ်ပေးတာကြာပြီပေါ့နော်နောက်ပိုင်းမှာကျွန်တော်ဒီလိုလေးအဆင်ပြေပြေလို့ထည့်ပေးမယ်ပေါ့နော်အခုကျွန်တော်ပြောမှာကြတော့ဒီပေါ့နော်ကျွန်တော်ထက်မှာကဒီ online game တွေဒီလိုမျိုးဘောလုံးနဲ့ပတ်သက်တာတွေလုပ်တဲ့လူတွေများတယ်ပေါ့နော်အဲ့လိုမျိုးသင်ကျင်ကြတာများတဲ့အတွက်ကျွန်တော်ဒီလိုမျိုးပုံလေးကိုပေါ့နော် Pixellab နဲ့ဘယ်လိုမျိုးလုပ်ရမလဲဆိုတာလေးကိုကျွန်တော်နမူနာလေးလုပ်ပြမှာဖြစ်ပါတယ်โอเคဒီပုံလေးလုပ်ဖို့ဆိုရင်ကျွန်တော်တို့ဒီ layer တွေတော့နည်းနည်းများမယ်ပေါ့နော် layer များမယ်shade တွေတော့အများကြီးမပါဘူးပေါ့နော်အဲ့တော့ကျွန်တော်ကဘယ်လိုလုပ်မလဲဆိုတော့အဓိကလိုတာကတော့ပုံချမ်းပေါ့နော်ပုံချမ်းအဓိကပုံချမ်းရှိပြီဆိုရင်ဒီစာရေးရပါတွေကပုံမှန်တိုင်းမှာတွားလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပုံချမ်းကိုဘယ်လိုရှာမလဲဆိုတော့ကျွန်တော်ရှေ့ဗီဒီယိုမှာလည်းပြောထားရပါတော့ကျွန်တော်တို့ Google ကနေလည်းတွားလို့ရတယ်ဒီမှာ Google Go ဆိုတဲ့ software ပေါ့နော်ကျွန်တော်တို့ဒီကောင်သုံးတယ်တခြား software တွေလည်းသုံးလို့ရပါတယ် Google Go တွားလိုက်မယ်ပြီးတော့ဒီမှာကျွန်တော်တို့လိုချင်တဲ့ football player ရဲ့နာမည်တွေတိုက်ထည့်မယ်ပေါ့နော်အဲ့မှာကိုကြိုက်တဲ့လူနာမည်ရထည့်တဲ့ကိုကြိုက်တဲ့ပုံရှာလဲရှာပါတော့ဒီပုံရှာပြီးတော့ကျွန်တော်တို့ဒီမှာပေါ့နော်အဆင်ပြေမဲ့ကိုသုံးမဲ့ပုံအလင်းတင်မဲ့ပုံပေါ့နော်ကိုကဒီဘယ်လိုပုံသုံးနေတာလဲဒိုလေးလာမဲ့စီလာပေါ့နော်ပြီးရင်တခြားလူတွေရောပေါ့နော်ကိုကြိုက်တဲ့ quality နည်းနည်းမညံ့တဲ့ဟာပေါ့နော်အဲ့လိုဟာလေးရွေးထောင်းပြီးရင်ကိုက background ဖြတ်မှာ background ဖြတ်မှာပေါ့နော် background ဖြတ်မှာကိုအဲ့လိုမျိုးဒီလေးကျသုံးနေတယ်ဆိုရင်တော့ဒီ background ပြတ်သားတဲ့ဟာလိုမျိုးပေါ့နော်ဒီလိုမျိုးအမဲတွေပါဆိုရင်နောက်ခံမင်းလို့ရှိရင်တော့ဖြတ်ရတာပြတ်သားတယ်ပေါ့နော်အဲ့လိုမျိုးမဖြစ်အောင်ဒီလိုဟာရွေးတောင်းလို့ရပါလားဆို quality မစိုးဘူးပေါ့နော်ဒီကောင်လေးအစမ်းတောင်းလိုက်မယ်ကြာလေးပြလိုက်မယ် download နှိပ်လိုက်မယ်ပေါ့နော်ဒါဆိုရင်ရပါပြီနောက်ကကိုအပြည့်သုံးနေတယ်ဆိုရင်အဆင်ပြေမဲ့ပုံတစ်ပုံပေါ့နော်ပုံကြည့်လို့ချင်းရင်ဒီနောက်မှာ HD ဆိုပြီးတော့ရိုက်လို့ရတယ်နော် HD လို့ထည့်လိုက်လို့ရှိရင်ဒီမှာဒီပုံအကြည့်လေးရရပါတော့ဒါတော့ဒီပုံလေးလိုချင်တယ်ဆိုရင်โอเคဒီကောင်လေးဆိုရင်ကြည့်ရပါတော့အကောင်လေးတစ်ချက်ထောင်းလိုက်မယ်ဒီဒါနမူနာလေးပေါ့နော်အခုကျွန်တော်တို့ပုံရပြီဆိုရင် Pixellab ထဲကိုဝင်လိုက်မယ်ပေါ့နော် Pixellab ထဲကိုဝင်လိုက်မယ်โอเคဒီကျွန်တော်တို့ site ချိန်မယ်ပေါ့နော် site ကတော့ဒီမှာသူ original default site ပေါ့နော် original default site လေးသုံးလို့ရတယ် design တွေက1280တောင်းတဲ့အဆင်ပြေပါနော်ကိုထက်ချဲ့ခြင်းနဲ့ဆိုတော့ဒီမှာ image site ကနေပြီးတော့ကိုကြိုက်တဲ့ site ကို customer ချိန်လို့ရတယ်ပေါ့နော်အဲ့တော့ဒီ site လေးပဲသုံးပြလိုက်မယ် okay ဒီမှာဆိုရင်ဒီမှာဆိုကျွန်တော်တို့ background တွေကမပြတ်သားဘူးပေါ့နော်မပြတ်သားတဲ့အတွက်ဒီပုံတွေကိုနောက်ခံဘယ်လိုဖြတ်မလဲဆိုတော့ကျွန်တော်ဒီရှေ့မှာလည်းပြောခဲ့ရပါတော့အဲ့ဒီ software ကတွဲသုံးရတယ်ပေါ့နော် remove pg software လည်းရှိတယ်ပြီးရင်ဒီကောင်ပေါ့နော်ဒီကောင် background eraser ပေါ့ဒီကောင်လေးလည်းတောင်းထားပါဒီကောင်လေးလည်းဒီ design လုပ်တဲ့လူစောင်းထားတဲ့နေပေါ့နော်အခုကျွန်တော်လုပ်ပြမှာကြတော့ကျွန်တော်တို့ remove pg ပေါ့နော် Google ကို remove pg လို့ရိုက်လိုက်မယ်ရိုက်ပြီးသွားရဆိုလို့ရှိရင်ခုနကကျွန်တော်တို့ဒီထဲမှာထည့်မဲ့ပုံတွေကို background ဖြတ်မယ်ပေါ့နော်အဓိကတော့ design ဆွဲတာကအဓိကလိုအပ်တာကဒီကုန်ချမ်းတွေပဲအဓိကလိုပါပေါ့နော်ကုန်ချမ်းတွေထည့်မဲ့ဒီကောင်တွေကဒီ background ဖြတ်နေမှထည့်ရတာအဆင်ပြေအောင်ပေါ့နော်အဲ့လိုမျိုးအဲ့ဆိုတော့ background ဖြတ်ဖို့တော့ကအဲဒီ remove pg နဲ့ background eraser လေးသုံးရတာအဆင်ပြေပါတယ်ဒီဒါလေးကိုဒီမှာ upload image ပေါ့နော် upload image ကနေပြီးတော့ခုနကပုံလေးတစ်ပုံထည့်လိုက်မယ်ဒါဆိုရင်သူ background ဖြတ်ပေးနေရပေါ့နော် background ဖြတ်ပေးနေတယ် okay ဒီဘက်မှာ download ပေါ့နော် download 80ကတော့သူက log in ဝင်ရတဲ့ account တွေပါနဲ့ကြာလို့မလို့ကျွန်တော်မလုပ်တော့ဘူးပေါ့နော်ဒီဘက်က download ဆိုတာလေးနှိပ်လိုက်မယ်ဒါဆိုရင်ကိုယ့်တဲ့ထဲမှာ background အပြောက်ရပါပြီပေါ့နော်ပြီးရင်နောက်ထပ်တစ်ပုံထပ်ထည့်မယ်ပေါ့နော်နောက်ထပ်တစ်ပုံထပ်ထည့်မယ်ကိုထည့်ခြင်းတဲ့အကောင်ပေါ့နော်โอเคဒါဆိုရင်သူက background ပြတ်ပါတယ်မစိုးဘူးเนาะဒီကောင်လေးသုံးရတာအဆင်ပြေရချို့ဒီနောက်ခံ background ပြတ်သားတဲ့ပုံတွေမှာဆိုရင်ဒီကောင်လေးနဲ့ဖြည့်ရတာအဆင်ပြေရပါတော့တော်တော် design တွေဆွဲမယ်ဆိုရင်โอเคကျွန်တော်တို့ Pixellab ထဲဝင်လိုက်မယ်နောက်ခံအရောင်ကတော့ကိုကြိုက်တဲ့အရောင်သုံးပါတော့ကိုကြိုက်တဲ့တော့ဒီသူပေးထားတဲ့ color သုံးရင်လည်းရတယ်အဲ့လိုမသုံးရင်ဘူးကိုကဒီဘောလုံးပုံတွေဘောလုံးနဲ့ပတ်သက်တာတွေထည့်ခြင်းနဲ့ဆိုရင်လည်းရတယ်ပါနော်အဲ့ဒါဘယ်လိုရှာမလဲဆိုတော့ကျွန်တော်တို့ Google ကိုသွားပြီးရင်ကျွန်တော်တို့ဘောလုံးကွင်းနောက်ခံထားမယ်ဆိုရင်ကိုစိတ်ကူးရှင်းရှိသလိုပေါ့နော်
forward steady STA တရားရကိုသုံးနေတဲ့ background တွေကိုဒီမှာ layer နေပြီးတော့ထည့်မယ်ပေါ့နော်ကျွန်တော် background ကောင်းမယ်ဆိုတော့ဒီကောင်လေးတောင်းလိုက်မယ်ပေါ့နော်ဒီကောင်လေးကိုတောင်းလိုက်မယ်အမှန်ကျွန်တော်တို့ကွင်းတစ်ခုရပြီပေါ့နော်ပုံတစ်ခုရပြီဆိုတော့အဲ့ဒီပုံကိုဒီ import ကနေပြီးတော့နောက်ခံအဖြစ်သုံးမယ်ပေါ့နော်ဒီပုံလေးโอเคအဲ့ဒါကိုကျွန်တော်တို့ကလုံးလုံးဒီအရှင်းမထည့်ကြုံပေါ့နော်အရှင်းမထည့်ကြုံဆိုမှ opacity ကိုရှော့ချလိုက်မယ်ရှော့ချမယ်နောက်ကဒီမလိုချင်ဘူးဆိုရင်နောက်ခံကိုအမဲထားလိုက်ပါနော်ပို့ပြီးတော့နည်းနည်းလေးပို့ပြီးမြင်သာထင်သာရှိပါပါနော်โอเคပြီးရင်ဒီလိုမျိုးပေါ့နော်ထောက်ရအခုကျွန်တော်စာအုပ်ထောက်တယ်ထောက်မြဆိုတော့ဒါလေယာမတော့ဝင်တာပေါ့အဲ့တော့အဲ့လိုမျိုးမဖြစ်အောင်ဒီလေယာတွေမလိုတဲ့ဟာတွေကိုတော့ကတ်ထားပါဒီတော့ကတ်ထားလိုက်မယ်ပြီးတော့ခုနကကျွန်တော်တို့ဒီယူခဲ့တဲ့ပုံတွေထည့်မယ်ပေါ့နော်ခုနက background ဖြတ်ထားတဲ့ပုံတွေထည့်မယ်ပြီးရင်နောက်ထပ်တစ်ပုံထပ်ထည့်ပါနော်โอเคဒီဒီဇိုင်းလေးတွေကတော့ကိုယ်စိတ်ကူးရှိသလိုတောင်းလို့ရတယ်ပေါ့နော်ဟုတ်ရတယ်တကယ်လို့ကိုကဒီဇိုင်းစဉ်းစားဖို့အဆင်မပြေဘူး idea မရဘူးဆိုရင်ဒီ Google မှာဒီဇိုင်းနမူနာလေးကြည့်ပေါ့နော်ပုံတရက်ကြီးမဟုတ်တော့မှဒီသူတို့စီကဒီပုံစံတွေလေးယူပြီးတော့ဗောနော်အကုန်လုံး copy မဟုတ်တော့မှကိုယ်စိတ်ကူးလေးနဲ့ပြန်ပေါင်းပြီးအဲ့လိုမျိုးလည်းဖန်တီးလို့ရတယ်ဗောနော်ကိုကလုံးဝဒီဇိုင်းစဉ်းစားရတာအဆင်မပြေဘူးဆိုရင်ဗောနော်โอเคပုံဒါကကျွန်တော်နမူနာလုပ်ပြပါဗောနော်အဖြစ်လေးပဲလုပ်ပြလိုက်ပြီးရင်ဒီမှာဗောနော်ဒီခုနလိုမျိုးခုနပုံစံမျိုးဒီစာရေးမယ်ဆိုရင်ဗောနော် shade တစ်ခုယူလိုက်မယ်โอเค shade ယူပါဗောနော် shade ယူပြီးရင်ဒီမှာကျွန်တော် color နေရာမှာ gradient အောင်သုံးမယ်ဗောနော်ဘယ်လို gradient အောင်သုံးလဲဆိုတော့ကျွန်တော်ကဒီအပေါ်ပိုင်းကိုဒီ PNG ပေါ့နော်အောက်က color ပဲယူမှာဖြစ်တဲ့အတွက်ဒီအပေါင်းလေးကိုတော့ဒီမှာ design ချင်းလုပ်ရပါဗောနော်အဲဆိုရင်အပေါ်ကအဖြူကဒီဘက်မှာအဲ့ဒီအဖြူနေရာကိုထောက်ပြီးရင်ကျွန်တော်ကဒီလုံးဝ background အပြောက်ဖြစ်အောင်ဒီဘက်ကိုရွှေ့လိုက်ပါဗောနော်ဒီပြီးတော့ဒီဘက်အရောင်ကျတော့အောက်မှာထားမယ့်အရောင်ကျတော့ကိုကြိုက်တဲ့အရောင်ဗောနော်အပြန်ဆိုလည်းပြန်အစိမ်းဆိုလည်းအစိမ်းအနက်ဆိုလည်းအနက်ဗောနော်ကိုကြိုက်တဲ့အရောင်ထားမယ်အနက်ထားခြင်းလည်းရရပါဗောနော်ကိုကြိုက်တဲ့အရောင်ဒီလိုမျိုးလေးမှိန်လေးဖြစ်သွားပါဗောနော်တော့ဒီချမ်းမဲ့ယူမှာဖြစ်တဲ့အတွက်အဲ့လိုလုပ်တာပါအားတော့ shape မသုံးတဲ့ design ဗောနော်โอเคဒါလေးကိုချိန်ပြီးသွားရင်ဆိုရင်ဒီကောင်လေးကိုအဲ့လိုမျိုးလေးပါနော်โอเคပြီးတော့ဒါဆင်းဖြစ်နေမကြိုက်ဘူးဆိုရင်အနက်ပြောင်းလို့လည်းရရပါနော်အနက်ပြောင်းနေတယ်ဆိုရင်တော့ဒိထားမှာကခုနကဒီ shade ဒီလိုမျိုးလောက်တာကဒီ color ကို shade ကိုစယူကြရတာဒီလိုမျိုးပါနော်ဟိုမှာကျွန်တော်လုပ်ပြမယ်shade ကိုဒီလိုမျိုးယူကြရတိုင်းသူကဒီ gradient နဲ့ချိန်မှာပဲဒီအဆင်ပြေတာပေါ့နော်ကျွန်တော်အဲ့လိုမဟုတ်ဘူး shade တစ်ခုယူလိုက်တယ်ဒီလိုမျိုးအခြေအနေရောက်မှပြန်ပြီးလုပ်မယ်ဆိုရင်မရဘူးပေါ့နော်အဲ့ဒီသတိထားရပါမယ်โอเคပြီးရင်ဒီညမှာဒီ design နဲ့ပတ်သက်တဲ့ပုံစံလေးကျွန်တော်ဒီ group ထဲမှာတင်ပေးထားလည်းရှိရပါတော့တကယ်လို့မရှိသေးဘူးဆိုရင်လည်းကျွန်တော်ထပ်ပြီးတင်ပေးပါမယ်အဲ့ဒီပုံစံလေးရတော့ကျွန်တော်ကိုယ်တိုင်စုထားတာပါနော်မရှိတော့လည်းဒီ design လုပ်မယ်လို့ဆိုရင်လိုအပ်တဲ့ဟာလေးတွေကိုစုထားပေးပါโอเคဘာထည့်မလဲဆိုတော့ကျွန်တော်တို့ဒီမှာ design ထဲမှာထည့်တဲ့ပုံစံလေးတွေကကျွန်တော်စုထားတယ်ပါနော်ဒီလိုမျိုးဒီကောင်လေးပေါ့ဒီဇိုင်းနဲ့မှတုံးတဲ့ဟာလေးတွေဒီလိုမြားလေးတွေမျိုးလို့ဒီကောင်လေးတွေတော့နောက်ထပ်ဒီအပြောက်လေးပေါ့နော်ကိုယ်တိုင်လုပ်လို့ရတယ်ဒါပေမဲ့လုပ်နေကြာလို့တော့ပေါ့နော်နည်းနည်းလေးအတန်သွင်းရအဆင်ပြေလို့မြန်လေးလုပ်ပြလိုက်မယ်နော်ဒါရတော့ကိုကြိုက်တဲ့နေရာမှာထားလို့ရပါတော့ကာလာတွေရောပါတယ်ရောပြီးရင်ပေါင်းပဲ copy ထည့်ယူလိုက်မယ်ပေါ့နော် copy ထည့်ယူလိုက်မယ်အရာတစ်ခုပြောင်းပေးလိုက်မယ် okay ပေါ့နော်ပြီးရင်နောက်တစ်ခါခုနအဲ့ထဲလိုမျိုးအဝိုင်းလေးလှုပ်ချင်တယ်ဆိုရင်တော့ဒီကောင် shape ကနေပြီးသွားလို့ရတယ်
opacity မရှိဘူးဆိုတော့ကောင်း stroke ကိုထူထူလေးလုပ်လိုက်မယ် stroke ကိုထူထူလေးလုပ်ပြီးဆိုရင် opacity ကို short ချလိုက်မယ်ဒါဆိုခွင်းရပါတယ်ပေါ့နော်ဒီလိုခွင်းလေးတွေချိန်ထားတဲ့ပုံစံပေါ့နော်ဒါဆိုရင်ကောင်းလေးကိုအရောင်ပြောင်းမနော်ပြီးရင် copy ထည့်ယူဒါတော့ design ကိုကြိုက်လို့ချင်ပါတော့ဒီပြီးတော့ဒီအကြောင်းကို layer ပေါင်းလိုက်ပါနော်အဲ့တော့ကိုယ်စိတ်ကူးရှိတယ်လို့မျိုးထွင်လို့ရတယ်ပါနော်ဒီကအရင်ရှုပ်မနေရတယ်ပါနော်ဒီလိုနားလေးမှာထည့်မယ်ပြီးရင်အောင် copy ထည့်ယူဒီလိုနားလေးမှာထည့်တာမျိုးပေါ့နော်အဓိကတော့ဒီ design နဲ့တူအောင်ကြည့်လို့လှသွားအောင်ပါနော်ဒီပေါ်မှာကျွန်တော်စာတစ်ခုရေးမယ်ပေါ့နော်ဒီနံပါတ်ကျတော့ design ဆွဲပြီးဆိုရင်အဓိကဖောက်ပါနော်ဖောက်နေတာထူတဲ့ဖောက်နေဆိုရင်တော့ရတာပို့ပြီးမိုက်တယ်ပေါ့နော်အဲ့တော့ဒီ design ဆိုရင်ဒီ heading ဖောက်နေဆိုရင်ခေါင်းစည်းပေါ့နော်ခေါင်းစည်းဖောက်နေဆိုရင်တော့ထူဖောက်နေတော့သုံးပြီးပေါ့နော်အဲ့မှာကျွန်တော်မြန်မာဖောက်နေဆိုလဲကျွန်တော်ပေးထားတာရှိတယ်ထူတွေပေါ့နော်ထူတဲ့ဟာတွေရှိတယ်အဲ့လိုဟာမျိုးရွေးသုံးပေါ့နော်အဲ့နောက်ဒီကောင်ကတော့ကျွန်တော်ဒီ software နဲ့တွဲသုံးရတာပေါ့နော်ဒီကောင်နဲ့ဒီကျွန်တော်ဟိုလိုလေးကကျွန်တော်ရောင်းပေးမယ်လို့ပြောထားတယ်မရောင်းရသေးဘူးပေါ့နော်အဲ့ဒါရဲ့ကျွန်တော်တို့ software keyboard တစ်ခုထပ်လို့ရပါတော့အဲ့ဒီ keyboard နဲ့ဒီ font 1000ကျော်နဲ့တွဲပြီးတော့သုံးရတာပေါ့နော်ဘယ်လိုလိုချင်နေဆိုလို့ရှိရင်တော့ကျွန်တော်အဲ့လေးပို့အသစ်တင်ပေးပါမယ်ဟုတ်ပြီဒါကကျွန်တော် font လှပါနော်သူကကျတော့ဒီ font လှတော်စုံတယ်အထူတွေလည်းများတယ်ပေါ့နော်အလှဆုံး font တွေပဲဟိုမှာဒါပေမဲ့သူကပုံမှန် keyboard နဲ့မရဘူးနောက်ထပ် keyboard အခုတစ်ခုနဲ့မှသုံးလို့ရတာပေါ့နော်အဲ့ဒီကလေးလိုချင်နေဆိုလို့ရှိရင်ကျွန်တော်ရောင်းပေးပါမယ် okay ဒီမှာစာတစ်ခုရေးမယ်ပေါ့နော်ဒီ keyboard လေးပေါ့နော်ကျွန်တော်အားလေးနမူနာရေးပြမယ်ဒီ keyboard လေးသူကရေးတာမြန်မာလိုရေးတာပဲပေါ့အင်္ဂလိပ်လိုပေါ်တာပေါ့နော်ဒါဆိုရင်မြန်မာရေးကကျွန်တော်စော်ကြီးနဲ့ရေးနေကြဆိုတော့ရရက်ကိုအရင်ရေးမိအမှားပါပါနော်အဲ့လိုလေးသတိထားပါပါတယ်အဲ့ရရက်ကြံနေထားတာဒီတိုင်းပဲထားတယ်နော်ကျွန်တော်နမူနာလေးဆိုဒီလိုမျိုးပါနော်နောက်ထပ်ထည့်ခြင်းလဲဆိုလို့ရှိရင်ကိုကြိုက်တာပေါ့နော်ဘောလုံးထည့်ခြင်းလဲဆိုရင်လည်းဘောလုံးပုံစံကိုအရင်ဆုံး Google ကနေတောင်းပါနော်တောင်းပြီးရင် background ဖြတ်ပြီးတော့ဒီမှာထည့်လို့ရတယ်ဒီတစ်ခုချင်းပါနော်အဲ့နမူနာမှာခုနကပုံမှန်ပါနေတာဒီမှာဒီအောက်မှာကိုကကြော်ညာလုပ်တယ်လို့ဆိုရင်ဒီအောက်မှာကြော်ညာပါနော်အဲဒီဈေးကွက်တွေပါလေဆိုရင်ရွှေရောင်သွင်းခြင်းပြီဆိုရင်တော့ဒီကျွန်တော်တို့ရွှေရောင်ပါနော်ရွှေရောင်ပုံလေးတွေကိုတက်ချားနေပြီးတော့